ရှိတယ် CE ရဲ့ rule ကလုံးဝမရှိဘူး CE ကိုကျွန်တော်ဖောက်နေရတာ CE ရဲ့ rule ကကိုလုံးကက်ဆန်မှာလုံးဝမရှိပါဘူးဘယ်အချိန်မဲရှိတယ်ဆိုလို့ရှိရင် recurring ဆိုရင်တော့ပေါင်းပါ CE ကိုလုံးခွဲပြီးလို့ recurring ရှိမရှိသိကြည့်တယ်ဆိုလို့ရှိရင်တော့ CE ရဲ့ rule ကရှိတယ် non member တယောက်မှာ CE ရဲ့ rule ကလုံးဝမရှိပါဘူးမရှိတဲ့ဟာကိုပဲကျွန်တော်ထပ်ဖောက်ပြီးဒီနေ့ဖောက်လိုက်နောက်တစ်ပတ်နေတစ်ခါဖောက်လိုက်တစ်လနေတစ်ခါဖောက်လိုက် medical check up လုပ်ပြီးလည်းဖောက်လိုက်ဒီမှာလား medical check up လုပ်ပြီးစီးရပါလားအစိမ်းကန်းဆိုတော့စီးပွားရှာတာပဲစီးပွားရှာတော့သူကတော့လိုတာမလိုတာဒါတွေတော့လည်းမဆိုင်ဘူး on နဲ့သူကမှမကြည့်တော့ package နဲ့လုပ်တယ်ဆိုတော့ CE ဆိုတာကျွန်တော်စစ်တယ်တော့မပါဘူးတကဘာလုံးရဲ့ medical screen မှာလည်းမပါဘူး exam sam center ပေါ့နော် if even Singapore မှာတော့မပါဘူးအဲဒီက check up တစ်စီပေါ်မှာပါတယ်။ဘန်ကောက်စီမှာပါတယ်။ပမာကတ်မှာပါတယ်။ပမာပြည်ကဘယ်က check up တစ်စင်တာလေးကမှာပါတယ်။ဘာလို့ CE တစ်ခါပေါက်ရင်တော့စက်တစ်ခါရတာပေါ့။နည်းနည်းလေးတက်ပြီဆိုရင်မဟုတ်တော့ဘူး။ရှောက်လို့တော့ CE နည်းနည်းတက်တာလေဘာမှမဖြစ်ဘူး။ဒေါ်လာလေးကြောက်တယ်ပြီးတော့ကင်ဆာဖြစ်တဲ့ဟာတွေများနေပြီဆိုလာတယ်။တော့ကျွန်တော်တို့ဘုံလို့ကိုလို့ပါတယ်။ပစံနဲ့ပူရတယ်။ဒါပေမဲ့ပစံကျွန်တော်တို့မလို့ခြင်းဘူး။တကယ်တကယ်ကတကယ်အင်ဒီကတော့လူနာကြောက်တော့လေကျွန်တော်လုတ်ပြရတာပေါ့နော်။ဒေါ်လာဆက်ပြီးလို့ရှိတယ်။ဒါတော့ CE တက်တဲ့လူကိုကျွန်တော်လုတ်ကြည့်တာအယောက်90လောက်ဘာမှမဖြစ်ဘူး။ဘာမှလည်းကျူးလည်းမရှိဘူးနော်။အဲ့တော့ဒီတော့ပါစစ်တယ်ဆို17 ဆို17 9ဆို17 black ဖြစ်မှာစစ်တယ် sensitivity ကတော့တိမ်မကောင်းဘူး specificity က 80-90% ရှိတယ်ဒါပေမဲ့ guideline မှာထည့်ထားတယ် 17 ကိုစစ်ပါဆိုတော့ black test စီကဘာမှတိမ်မကောင်းဘူးအကောင်းဆုံးကတော့ colonoscopy ကို every 10 year လို့ fit လို့ every annual လို့ပြောအကောင်းဆုံးပဲနော်ဘယ်သူများနိုင်ငံမှာတော့ဘယ်လိုဖြစ်လဲဆိုတော့အသက်50ကြီးလို့ရှိရင်အဲကျွန်တော်တို့အသက်ကြီးပုံမှန် government လို့ပြောတာမြို့တော်လို့ပြောလို့ရှိတယ်ဒါကတည်းအဲဒီရက်ကပေါ့နော်ဒီကမာရွတ်ဆိုလေကမာရွတ်ကတည်ရမှုလိုဟာမျိုးပေါ့တည်ရမှုတော့ဘာမှပြီးဆိုင်မှာမဟုတ်ပါဘူးဒီကမာရွတ်ကိုလုပ်တဲ့ပုဂ္ဂိုလ်ကျန်းမာရေးအတွက်ဆွဲရှိမှာပေါ့နော်သူရှိမှာဒီလူတွေတိစ္ဆာပုံရှိတယ်ဆရာတက်90ပြီးပြီဆိုတော့အဲ90ပြီးတဲ့နေ့မှာဆရာကနေစာရိတ်တွေရောက်ပါလိမ့်မယ်အဲစာရိတ်ကဖီကဲတက်စ်လုပ်တယ်အဲအဲ့တက်ဝင်းကိုဖီကဲတက်စ်စီတော်တော်တက်ပြီးသူရှိပြန်ပို့တယ်ပေါ်စနစ်ဆိုရင်ဆရာကဆိုးတော့ပေါ့ negative ဆိုတော့ကိစ္စမရှိဘူးစောင့်နေစောင့်တစ်နေ့တစ်ခါလုပ်တော့အားလေပြည်နေဒီမှာဘတ်တီပရီဇန်လာလိမ့်မယ်ဒါလည်းကနေအဲ့အင်္ဂလိပ်ရောက်လို့ရှိရင်ကိုယ့်ရဲ့ခြေရာရွှေလုံးလေးကိုထုတ်ပြီးတော့လည်းဆက်ပြီးတော့ပြန်ပို့ပေးလိုက်လို့ရှိရင်ဘာဖြစ်လို့လဲကျွန်တော်ကဘယ်လိုပြောမလဲဟုတ်မလွတ်အောင်လုပ်ဖို့ကာဗာလုပ်ထားတာပေါ့နော်လုံးဝမလွတ်စေရဘူးမင်းပါဝါဆိုတာဒီစာရိတ်ကထည့်လာပြီးတဲ့ဘယ်တော့မှမပြောက်စေရဘူးနော်ဖြတ်ဒီစီလို့ဥမာယူမှာမဟုတ်ဒီပစ္စည်းရောနော်တပြင်းရွှေစစ်တဲ့ဖြည့်ကြည့်လိုက်မပြောက်ဘူးလို့ရှိရင်လုံးဝကျွန်တော်ကအဲ့လောက်ကြည့်ဆိုဒီကိစ္စလေးကိုဘာဖြစ်လို့တော့ FOB ဆက်လိုက်လို့ရှိရင်တွေ့တယ်တွေ့ပြီးတဲ့ခါကျတော့ရှင်ကိုလိုရတဲ့ကင်ဆာရဲ့ပေါ်လို့ပြနေတော့ FOB စစ်ပါဒါပေမဲ့စစ်တဲ့ method ကမှန်မှုလို့ဆိုအင်မျူနိုကီမီကယ်တက်စစ်စစ်တာလို့ပေါ့နော်အဲ့တချို့ကဘာလို့လဲဆိုရင်မစစ်ခင်မှာ digital လုပ်တယ် digital လုပ်ပြီး digital ဟာထုတ်ပြီးတော့ FOB စစ်တယ်မကောင်းဘူးတကယ်ပဲသူတို့ရှိမှာသူတို့ရဲ့ primary care physician ရဲ့60ရာခိုင်နှုန်းအဲ့လိုမျိုးလုပ်တယ်လူနာကိုသူတို့လည်းလက်တက်တယ်လက်တက်ပြီးတော့ဝါလုပ်တယ်ဘာမှမရှိဘူး 4.9% ပေါ်တယ်ဖြစ်တာတကယ်လို့လို့ရှိရင် 23.9% ရှိတယ်အဲ့တော့တကယ်အတိုင်းပဲလောက်တာပေါင်းလို့ပေါ့နော်ဒီတိုင်းပဲတက်တဲ့ဆန်ပြီးလောက်တာတွေကမပေါင်းပါဘူးနောက်တကယ်စစ်စစ်ကြီးနာ fit FITO စစ်ချက် fecal immunochemical test စစ်ချက်ကြီးနာ it can detect globin protein of the hemoglobin molecule တော့ channel ကိုဘာမှ detect မလုပ်ဘူး HB ရဲ့ globin ကိုပဲလုပ်တယ်အဲ့အတွက်အစားတော်လည်းရှောင်ကြံမလုပ်ဘူးfirst negative တွေဘာမှမရှိဘူး dietary modification နဲ့မလို့ FIT ပဲစစ်ဖို့ကောင်းပါဘူးနော်ဘာလို့လဲဆိုတော့ FIT စစ်လို့ရှိရင်လွယ်လဲလွယ်ပဲအခု rapid test တွေလည်းရှိတယ် FIT စစ်တာကိုပေါ့နော်အစည်းအဝေးမှာတော့တကယ်တကယ်လုပ်လို့ဆိုရင်ဘာမှမခက်ခဲဘူး FIT ကလုပ်လို့ရတယ်ဝယ်မယ်ဆိုလို့ရှိရင်အပြင်ဈေးက2000လောက်ပဲရှိတယ်ဓာတ်ပုံရောက်တာကဘယ်လောက်ဖြစ်လဲတော့မသိဘူးနော်အပြင်ဈေးကအဲ test kit ကို2000လောက်ပဲရှိတယ် FIT စစ်ဖို့လိုတယ်C-Firm, caring for well-being.